quality อ่ะไม่ใช่จ๋าမျိုးပါအဲဒါလည်းကျွန်တော်နားလည်တယ်ဟိုအကုန်လုံးအလုံးများကြအဲ့ဒီအချိန်မှာဆိုဟိုတကယ်ခက်ကောင်းနေတဲ့အချိန်မျိုးဆိုကျွန်တော်ကအမှန်မဟုတ်သေးဘူးပေါ့ဒါကျွန်တော်အနေနဲ့ feedback လိုချင်လို့တွားခဲ့ရအောင်เนาะဒီလိုဘောပဲရှိပါတယ်အာပြောရအောင်အခွေထွက်ပြီးအချိန်မှာပဲအမေဆုံးသွားတယ်ပေါ့နော်အမေဆုံးသွားတဲ့နောက်ဘက်မှာကျွန်တော်ကဒီစီးပွားရေးကလည်းကျွန်တော်နဲ့မောင်မနှံ့ယောက်ပဲခြံတာဆိုတော့ကျွန်တော်ပြန်ပြီးအကုန်လုံးဦးစီးရပါတယ်တကယ်တော့ကျွန်တော်ကိုယ်တိုင်ကဒီအခွေမထွက်ခင်နေရပေါ့ official ကျွန်တော် release လုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ quality မမဟုတ်ဒီကျွန်တော်ရဲ့ဒီ senior ဆရာကြီးရဲ့ကိုကြီးတွေအားလုံးကိုကျွန်တော်ကပေးနာထောင်ခြင်းနဲ့အိတ်စိတ်ရှိတယ်ဆိုတော့အိတ်စိတ်ကြောင့်ပဲကျွန်တော်ကအဲ့လိုအဆင်ပြေလို့သွားတယ်မင်းမကလည်းစုံလမ်းပြီးသွားတယ်သွားပြီးတော့ကျွန်တော်အခွေလေးတွေသွားပို့တယ်အခွေစမမဟုတ်တခြားအခွေတွေလည်းမရှိတာမျိုးတွေကျွန်တော်ဂျုံခဲ့ပါတယ်အဲဒါတော့ review မရှိပါဘူးကျွန်တော်နားလည်ပြလို့ရတယ်ကျွန်တော် grand ကလည်းအဓိကအရန်နားထောင်ခြင်းနားထောင်ပေးစီခြင်းတာပေါ့နော်အဲ့ feedback ကိုကျွန်တော်ကလိုချင်တာဒီ feedback လေးကိုကြားရရင်ပဲကျွန်တော်တို့မှာတကယ်ကျွန်တော်တို့မှားနေလားမှန်နေလားလွဲနေလားမိုက်လားမမိုက်ဘူးလားအဲ့လိုမျိုးကျွန်တော်တို့လမ်းပြပေးစီခြင်းတာပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကတီးတဲ့အသည့်လေးနဲ့ပဲ music ကိုလုပ်ခဲ့တာ YouTube တာလေးတစ်ခုပဲအဲ channel ဟာကကြောက်ကျွန်တော်တို့အဲ့လိုစာဖတ်တာတော့ပဲရှိရပြန် channel ကြီးအဲ့လိုမျိုးမရှိဘူးဆိုတော့လုံနေကြတိုင်းလားဆိုတော့လေဘယ်သူလုံနေကြနေဘယ်သူနဲ့မှသွားပြီးတွဲဆိုဘူးတာမဟုတ်တဲ့ခါကြတော့သူတို့လုံနေရထားတယ်ကျွန်တော်ကမသိဘူးကျွန်တော်ကကျွန်တော်တို့ခေါ်ချင်လို့ခေါ်ပြီးတော့အဲ audio line ညာစာကျွန်တော်နာမည်ပေးကြတာအဲ့လိုဆိုတော့ကျွန်တော်အဲ့လိုရောက်တစ်ခုခုရောက်ချင်တာပေါ့နော်ဆိုတော့အဲ့လိုမျိုးပုံစံနဲ့ကျွန်တော်လိုက်ပြီးတော့ဟိုပေးခဲ့တယ်အဲ့ဒီမှာဆိုကျွန်တော်ဟိုဟာကျွန်တော်အခုအမှတ်ရဆိုလို့ရှိရင်အကိုတုတာရေးရှိမယ်ကျွန်တော်ကိုတေချာလေးပြန်ပြီး feedback လုပ်တယ် reply ပြန်ပေးတယ်အာဒီမင်းတို့ရဲ့အခွေတခွေကတနေရာမှာရှိပါတယ်ဆိုတဲ့ဟာမျိုးကျွန်တော်လုံးဝဒီလားဒါကျွန်တော်တို့ that's enough ပဲပြီးတော့ဟိုကိုဘိုလေးဆိုလည်းကျွန်တော်အိမ်မာနေကျွန်တော်တွေ့တယ်အာတေချာနားတော်မယ်အဲတေချာလေးပြောပြပေးတယ်ဆိုတော့မဟုတ်ကျွန်တော်တို့အတွက် fee ကအဲ့ဒါပဲလေအဲ့ဒီအချိန်မှာဆိုတော့ဒါရီလိုချင်လို့ပဲကျွန်တော်တို့ကဟိုသွားခဲ့ကြတာပေါ့နော်အိမ်အနေနဲ့သွားခဲ့တာဒါပေမဲ့ဟို quality ကအဲ့လိုမရှိကြမျိုးပါအဲ့ဒါလည်းကျွန်တော်နားလည်တယ်ဘာလို့အကုန်လုံးအလုံးများကြအဲ့ဒီအချိန်မှာဆိုဟိုတကယ်ခက်ကောင်းနေတဲ့အချိန်မျိုးဆိုကျွန်တော်ကအမှန်မဟုတ်သေးဘူးပေါ့ဒါကျွန်တော်အနေနဲ့ feedback လိုချင်လို့သွားခဲ့ရအောင်နော်ဒီတော့ဘောပဲရှိပါတယ်ဆိုတော့ easy ပါဟိုတကယ်တော့ကိုယ်တခြင်းနေတွေ့ဆိုတာကျွန်တော်ကဒီအာပြောရအောင်အခွေထွက်ပြီးအချိန်မှာပဲအမေဆုံးသွားတယ်ပေါ့နော်အမေဆုံးသွားတဲ့နောက်ဘက်မှာကျွန်တော်ကဒီစီးပွားရေးကလည်းကျွန်တော်ရဲ့မောင်မနှံ့ယောက်ပဲခြံတာဆိုတော့ကျွန်တော်ပြန်ပြီးအကုန်လုံးဦးစီးရပါတယ်ဆိုတော့ကျွန်တော်နဲ့ news တွေကတအားကြီးလန်းသွားတဲ့အချိန်တွေမှာရှိပါတယ်ဒါပေမဲ့အခုတော့ပဲစီပဲဖြစ်လာပြီးရဲ့အချိန်မှာကျတော့ကျွန်တော်တငယ်ချင်းတွေအာညီကိုတွေကလည်းအာသူတို့ချမယ်လीအားတဲ့အချိန်မှာလောက်ကြတာပေါ့နည်းနည်းလေးလေးပြန်ကြည့်ကြည့်ပါအောင်ကျွန်တော်လည်းနှစ်ခါမခေါ်ဘူးလीဆိုတော့အဲ့လိုမျိုးလောက်ကြမယ်ဆိုပြန်လုပ်ဖြစ်တယ်ပြန်လုပ်ဖြစ်တဲ့နောက်ဘက်မှာကျတော့ကျွန်တော်ခုနှစ်ရပြောရင်ပြီးခဲ့တဲ့နှစ်ပေါ့ပြီးခဲ့တဲ့2019မှာနေမဲ့ကျွန်တော်တခြင်းလေးတွေပြန်ထိတွေ့တယ်ပြန်လုပ်ဖြစ်တယ်နောက်ဆုံးအဲ့လိုတကယ်ချင်းတွေ trip လိုမျိုးသွားပြီးတော့ကျွန်တော်paradise ဆိုပြီးတော့လည်းကျွန်တော် music video လေးလည်းရိုက်ဖြစ်လာတယ်ပေါ့နော်ဒါတော့ဟိုအပျော်သဘောနဲ့ရိုက်တာရောအဆင်ပြေအောင်လေးလုပ်တာရောပေါ့နော်ဆိုတော့အဲ့ဒါထိတွေ့လာခဲ့တယ်အဲ့တော့ကျွန်တော်တို့ဟာblues and you အရှိမှလည်းထွက်ထားသေးတယ် blues and you ဆိုပြီးတော့အဲ့လိုကျွန်တော်လုပ်ချင်တဲ့ arrangement လေးနေပေါ့နော် creation လုပ်ပြီးတော့ထွက်တာလေးရှိပါတယ်နောက်ပြီးအဲ့နောက်ဘက်မှာကျွန်တော်အခု the voice ကိုပဲပြန်လုတ်ဖြစ်တယ်လုတ်ဖြစ်လာတဲ့လျှောက်ပဲဟိုအခုတော့တည်ကြတယ်ကျွန်တော် music နဲ့ပတ်သက်ပြီးတော့တည်ကြတဲ့ဝင်ကျွန်တော်ပြန်လုတ်နေပြီနောက်ပြီးကျွန်တော်တခုပေါ့နော်ကျွန်တော်ကိုအားပေးတဲ့တကယ်ညီကောင်မတော်တွေကိုချက်ချင်းပြန်ပေးခြင်းစီကျွန်တော်ပေါက်တယ်အဲ့တော့ကျွန်တော်တခုလေးကျွန်တော် create လုပ်နေရယ်အဲ့လေးတိတ်မကြခင်မှာကျွန်တော်တင်ပေးပါမယ်နော်အားပေးပါ